(2013년 3월 20일부터 3일간) 미얀마 메이크틸라에서 일어났던 불교도에 의한 무슬림 학살. 총 43명 사망, 86명 부상, 13,000명의 피난민 발생. 숫자로는 전부 설명되지 않는 참혹한 역사가 있는 곳 메이크틸라. 아디는 2016년부터 인권기록과 심리지원, 그리고 평화도서관 사업을 통해 메이크틸라와 함께했습니다. 지난 2024년 겨울 출장으로 방문해 마주한 메이크틸라의 곳곳은 여전히 학살의 잔흔이 남아있었습니다. 파괴된 이슬람 사원들과 마찬가지로 복구되지 않은 금은방, 고립된 무슬림 마을. 처음 이 장소들을 보았을 때 아디는 이곳에서 평화에 대한 질문을 해야만 한다고 생각했습니다. 와, 리. 와, 리. 나는 바로 가. 에로. 짱을 좋아해? 네. 나는 바로 가. 에로. 야. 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 리. 척박한 땅에 농사를 짓기 위해서는 아주 많은 양의 유기질이 필요합니다. 아디는 메이크틸라의 주민 한 사람 한 사람이 상처받은 땅을 부드럽게 만들 힘이 있는 존재라고 생각했습니다. 아디는 2016년부터 메이크틸라를 꾸준히 방문하며 인권 실태를 기록하고 불교도와 무슬림 여성 주민들을 대상으로 역량 강화 워크숍을 진행했습니다. 어떻게 하면 좋은지 서구의 방법에 대해서 알려드릴게요. 아디의 이러한 평화활동은 야다나우 사원 내에 평화도서관을 짓는 것으로 이어졌습니다. 이 사람의 relationship. No, international NGO worker. Yes. Course. 무언가를 짓는다는 것은 항상 신중해야 되는 일입니다. 정성을 들여야 하죠. 그게 밥이든 집이든. 야다나우 사원의 우진페인 스님은 2013년 학살 당시 무슬림들을 사원 안으로 대피시켰던 분입니다. 그 어려운 짓는 일을 스님과 함께라면 할 수 있을 것 같았습니다. 그렇다면 당시 스님이 본 아디는 어땠을까요? ဘုညာအဲ့လိုကြည့်ကြအတွေ့မြင့်ဟိုပါဘောနော်အတွေ့အကြုံနဲတယ်ပေါ့နော်အတွေ့အကြုံနဲပြီမဲ့အားလုံးရဲ့ဟိုနှလုံးသားမျက်လုံးဆိုတဲ့တကားဘောက်ကတော့နော်ဖွင့်ထားရတဲ့ပေါ့နော်ကျွန်တော်နဲ့တယောက်သူနဲ့သူမြင်ရတဲ့အကြည့်အကူကအားကိုယုံကြည်တတ်တဲ့သဘောတွေ့ရပါတယ်လို့ဟိုတဲ့တဲ့ဘာသာစကားနားတယ်လို့မဟုတ်တယောက်နဲ့တော့ရှိလိုက်တဲ့အကြည့်လေးတွေကအပြန်နဲ့အကူအညီပေးကြမယ်ဆောင်းလျှောက်ကြမယ်ကရုဏာ မျက်စိလေးတွေနဲ့အပြန်နဲ့ကြည့်ကြတယ်လို့အဲ့ဒါကိုမြင်ရတဲ့နောက်အလုံးယုံကြည်စိတ်ချခဲ့ရပါတယ်။စာကြည့်တိုက်ရှိလာခြင်းအတွက်ဒီသူတို့ရဲ့တားငယ်သမီးငယ်လေးတွေဟလာရင်းနေပုံမှန်နေဒီကြောင့်လည်းပို့ပြီးတော့ရင်းနှီးမှုရလာတယ်ပေါ့နော်။အဲ့တော့တကူကဘုန်းကြီးကိုရင်တော့ဒီရောက်ွက်တာဘုန်းကြီးနဲ့ပြောဆိုဆက်ဆံမှာကိုကြောက်ရွံ့ကြပါတယ်။သို့တော့ခုစာကြည့်တိုက်လေးအကြောင်းပြုပြီးတော့သူတို့သားလေးသမီးလေးတွေ စာဖတ်ဝိုင်းလေးတွေလုပ်ပြီးတယ်နောက်တစ်ခါအခြားပေါ့နော်သူရင်းမှုဆိုင်ရာအကပညာလေးတွေသင်ပြီးတယ်ဒီပညာလေးတွေသင်ပြီးတဲ့အခါကျတော့ဟိုသူတို့ရဲ့နှလုံးသားလေးတွေကအင်မတန်နူးညံ့လာပြီးတော့ဟိုဘုန်းကြီးနဲ့အပြန်လည်တို့ပေါ့နော်အပြန်လည်ရင်းနှီးမှုပို့ရပါတယ်လို့ပို့ပြောနားလဲလာတယ်
작지만 정갈한 도서관. 학생들은 수업이 없는 날에도 잠시 쉬었다 가기 위해, 책을 읽기 위해, 친구들을 만나기 위해 이곳을 찾습니다. 학생들은 도서관의 선생님들과 함께 익숙한 듯 음식을 만듭니다. 어느새 학생들의 보금자리이자 가장 소중한 일상으로 자리 잡은 도서관. 도서관이 지금의 모습을 갖추기까지는 많은 도움과 노력이 필요했습니다. 아디가 가진 청사진을 삼성꿈장학재단의 지원으로 실현시킬 수 있었습니다. 또 도서관의 지붕처럼, 하나의 기둥처럼, 혹은 단단한 나무바닥처럼 묵묵히 일하고 존재하는 사람들, 평화라는 잡히지 않는 것 같은 꿈을 구체화해준 사람들이 있었습니다. 든든한 우리의 파트너들이 있었습니다. I guess. So I have put 3 values while I try to uphold to our library work, especially for the children, for all users, to be psychologically safe, physically healthy, and emotionally strong. Only one thing for me, it is like a respect. Has right to receive respect, and also they have to respect to the others like this. So this is the one thing I want to uphold during the whole years while I'm working here. I have 2 sides. The first is from education side. So the first thing is I want them to feel, I want them to learn and feel that the education is important in this chaos situation, and then because of the political situation, some people have also because of the COVID-19, they have to stop going to schools for a while. So they may feel that education is less important, and then to earn money is more important than education. I'm afraid that students could this idea is totally right. I also accept that this is in somehow right, but education is important. I want them to learn. But another thing is in their personal growth, to aligning with our libraries and the reading programs, values, and then the vision. I want them to learn to respect, to be to interact with each other without any barriers, no matter their religion or gender or race. And as for me, I want them to know what is called freedom. I don't want them to misunderstood that what's freedom. Freedom and also respect. I want them to know they come together. If you don't have respect, you won't have freedom. And then also there is no boundary for a person in everywhere. Like this place you cannot go, this thing you cannot learn like this. There is no boundary. They have freedom to learn. They have freedom to express. They have freedom to believe like this. So, and also at the same time, because of the freedom, we need to respect to the other people's freedom too, like this. So I love freedom. So it didn't mean that I can do whatever I want and didn't care about anyone like this. So I want them to know what is freedom and what is respect, and these things come together. Yeah. 그리고 평화를 만들기 위한 노력은 계속되고 있습니다. ကလေးတွေကိုသင်ကြားမှုတွေဖြစ်ကြတော့ဒီ lesson plan တွေကိုကောင်းကောင်းနားလည်ဖို့ဖြစ်ကြတော့ဘယ်လိုမျိုးနည်းလမ်းနဲ့ဘယ်လိုမှန်ကန်တဲ့နည်းလမ်းတွေသုံးပြီးတော့သင်ရမလဲဆိုတာတွေသိဖို့ဆရာနဲ့ကလေးနဲ့နှစ်ဖက်လုံးစင်တီတွေနဲ့တူတန်းသင်ခန်းစာအပြီးချိန်
တခုလုံးအေးချမ်းချမ်းတင်သွားနိုင်ဖို့ရယ်ပြီးတော့တကယ်တင်ရတဲ့ခါကျရင်သင်ခန်းစာတွေကကိုထင်ထားသလိုမဖြစ်လာခင်ဘယ်လိုပြင်ဆင်နိုင်မလဲဆိုတဲ့ဟာတွေလည်းရှိဖို့လိုအပ်တယ်ထင် ကလေးအတွက်ဆိုရင်တော့ဒီသင်ခန်းစာကိုပို့ချမဲ့သင်ခန်းစာကိုမပို့ချခင်မှာအရင်ဆုံးတိတိကျကျတိတိရှာရှာနဲ့သူတို့မေးနိုင်မဲ့မေးခွန်းတွေရောအကုန်လုံးပြင်ဆင်ထားပြီးတော့လုံးမသူတို့မေးနိုင်တဲ့မေးခွန်းတွေရောပြင်ဆင်ထားပြီးလုံးမပိုကောင်းတဲ့စာသင်ခန်းထဲမှာကောင်းတဲ့ဆရာတယောက်ဖြစ်မယ်ပေါ့နော်အဲ့ဒီပြင်ကိုဆရာအနေနဲ့ဒီကလေးတွေအကြောင်းသိဖို့လဲလိုတယ်ပေါ့နော်သူတို့ရဲ့စိတ်ခံစားချက်သူတို့ရဲ့အိမ်ရှင်တွေတို့အဲ့လိုမျိုးတွေရောသိဖို့လိုတယ်ကျတော့ကလေးပြင်မိဘရဲ့နဲ့ပါစတဲ့ရေးကောင်းဖို့လိုတယ်ပေါ့ပုံစံနဲ့ကိုယ့်ရဲ့ခံစားချက်ကိုကိုယ်ပုံသားဆို ကိုယ့်ပုံကိုကိုယ့်ပုံကို ပြောင်းနေတယ်လို့ပြောနေတယ်ပုံနဲ့အဲ့ရကိုဒါလေးခဏနာ ဒီလိုမျိုး ကိုစားလိုက်ကိုစားခြင်းတွေအရာကိုစားလိုက်ရရင်ကြည်တက်သွားတယ်ဒီမှာနေရတယ်တင်ရတယ် အေးဟောပါဦးအေးတော့ပြောပါပြောကြီး 우리는 도서관을 운영하며 마침내 마른 땅에 풀이 돋는 순간을 보기도 합니다. ကျောင်းမှာဆိုရင်စာကြည့်တိုင်းမှာဆိုရင်တမီးတို့စာတွေသင်ရတယ်။ဘုဒ္ဓတာကလည်းဘာသာလေးမျိုးကျောင်းတွေလည်းသင်ရတယ်။ကျောင်းမှာဆိုရင်ဘာသာကျောင်းသိမ့်မသင်ရဘူး။စာတွေလည်းပဲလုံးပန်ရတယ်။ ကျောင်းမှာဆိုရင်တော့ဆရာမတွေကစိုးရင်ရိုက်တယ်စာရိုက်မှာတော့စိုးရင်ရတော့မရိုက်ဘူးတသက်ကပဲစိုးနေဆုံးပါတယ် Change is I can improve my art skill and how to teamwork with other religions and how to grow plants and save nature. ကျောင်းမှာဆိုစာပဲမြင်တင်ရမယ်စာကြည့်မှာတော့ကိုယ့်ရဲ့လွတ်လပ်တဲ့အချိန်ကိုရတယ်လို့ခံစားရတယ်အစားဆိုတငယ်ချင်းတွေကိုတိခန့်တကယ်မရှိဘူးနားလည်ပြီးလည်းမရှိဘူးဒီစာပေါ်ဝိုင်းတက်တာကြောင့်တငယ်ချင်းတွေပေါ်မှာတိခန့်စိတ်နားလည်စိတ်ဆိုရှိတာ ကျောင်းမှာကျတော့ကျောင်းစာတွေတင်တယ်စာကြည့်မှာကျတော့တခြားဘဟုတုတရောတခြားဘာသာတွေရောအားကစားတွေအဆုံးတင်တယ်စာကြည့်တက်ပြီးနောက်ပိုင်းမှာပြိုင်ပွဲတွေမှာဝင်ပြိုင်ရေးလာတယ်အတန်းရှိမှာစာထွက်ပြောရေးလာနောက်ပြီးတော့တငယ်ချင်းတွေကိုဘယ်လိုပြောရှင်အောင်လုပ်ပြရမလဲပါသိ ဆရာမကျတော့တခုလေးဖြည့်ပြောချင်တာပါလဲဆိုဒီမှာစဖဝိုင်းနေလုပ်ပေးတယ်ပေါ့နော်ကလေးចောင်းသူចောင်းသားအနေနဲ့ပေါ့လေဆရာမအနေနဲ့ကတော့ចောင်းသားចောင်းသူတွေအနေနဲ့စဖဝိုင်းနေလုပ်ပေးတဲ့အခါမှာကလေးတွေကပါလဲဆိုရင်ဆရာမတို့ចောင်းမှာအပြောစွမ်းရည်တွေတိုးတက်လာတယ်အခုဆိုဆရာမတို့ចောင်းကနေပြီးအောင်ပြီးတော့တခြားចောင်းသွားတဲ့ခါကျမှလဲစာရေးစာအုပ်ပြိုင်ပွဲတွေအဲ့မှာလေစုရတယ်နောက်ဆိုခရိုင်အဆင့်တောင်စုရတဲ့ကလေးပါလာတယ်ဒီနှစ်မှာပေါ့နော်အောင်စင်ဖြိုးလေးကလေခရိုင်အဆင့်မှာစုရခဲ့တယ်နောက်တစ်ခါအပြောစွမ်းရည်တွေတိုးတက်တဲ့အတွက်ကလေးတွေကအရင်တုန်းကလို့စာမေးလိုက်လို့ရှိရင်ကြောက်ရွံ့နေတာမျိုးမရှိတော့ဘဲနဲ့ဒီစာဖတ်ဝိုင်းမှာပါတဲ့အများစုကလေးတွေကလည်းလိုက်ပြောတယ်အဲ့လိုပြောတဲ့အတွက်ကျန်တဲ့ကလေးတွေကလည်းပါတယ်ဆိုဟောသူတော်မှဒီလိုငါတို့ပြောနိုင်သေးတယ်ငါတို့လည်းပြောနိုင်မယ်ပေါ့အရင်တုန်းကဆိုဆရာမသင်ချတင်တယ်ထွက်ပြီးတွက်ခိုင်းလို့ရှိရင်ကြောက်ရွံ့ပြီးမထွက်တက်တာပေါ့ဟာအခုဆိုအလူရက်ဒါပါလဲဆိုဒီစာဖတ်ဝိုင်းမှာသူတို့ရဲ့လက်တွေ့ကြကိုယ်တိုင်လုတ်ကန်လာရတာတွေဖြစ်တဲ့အတွက်သူတို့ကပို့ပြီးတော့ပေါ့ဆမပြောတာလည်းပြီးဆုံးတယ်နောက်တစ်ခုကဘာရှိလဲဆိုဒီကနေပြီးတော့ဒီမှာကျတော့အောက်စုလိုက်လောက်ရတယ်အောက်စုလိုက်ဒီတော့ကပူပေါင်းလို့ဆောင်နေရမှာလဲသူကတိုးတက်တယ်နောက်ပြီးတော့ကိုယုံကြည်မှုရှိရတာပေါ့ဒါဆိုလို့ရှိရင်လုံနိုင်တယ်ဒူးလုံနိုင်တယ်ဒီကနေဒါကဒီမှာကျတော့အနေလေးနဲ့ဆိုတော့ဘာပဲဖြစ်ဖြစ်အထူးလောက်ကြတယ်ပြီးလို့ရှိရင်တယောက်ချင်းရဲ့အရေးအသွေးတွေနဲ့တယောက်စီလောက်ရတာတွေလည်းရှိတယ်လေဆမတို့ကိုယ်တိုင်လည်းတက်ခဲ့တာမဟုတ်ဘူးတယောက်စီလောက်ရတာရှိတယ်ပူပေါင်းလို့ဆောင်ရတာတွေရှိတယ်အဲ့ဒီကနေတစ်စင်အဲ့ဒီရဲ့အတွေ့အကြုံတွေကကလေးတွေကိုစာသင်တဲ့နေရာမှာတအားကိုထိရောက်စေတာပေါ့ပြောရင်တကူကောင်းမဆန်တော့ဘူးကွာတူတူပူပေါင်းလို့ဆောင်လာနိုင်တယ်သူတို့ကသူတို့ယုံကြည်မှုတွေရှိတယ်အားလုံးနိုင်တယ်အရင်ကတော့ကြောက်တာပေါ့မလုပ်တတ်ဘူးအခုတော့လုံးနိုင်တယ်ဒီကနေတော့ပြိုးထောင်ပေးရတဲ့အလေးကျင့်ကောင်းတွေပေါ့လေးကျင့်ကောင်းတွေကိုစာသင်9နှစ်ထိကိုယူသွားနိုင်တယ်သူတို့ဘဝအတွက်လည်းအသုံးချနိုင်တယ်စာကြည့်ရရင်မရှိခင်ကပေါ့စာအုပ်တွေဖတ်စီရတစုတစည်းတဲ့စာအုပ်ကောင်းတွေဖတ်စီရနေရမရှိခဲ့ဘူးဆိုတော့
စာကြည့်ရိုက်ဖွင့်ပြီးတဲ့နောက်မှာစာဖတ်တာတည်တံ့စာအုပ်တွေတည်တံ့ရနိုင်တာမျိုးမဟုတ်ဘဲနဲ့ကလေးတွေကိုရောသင်တန်းပေါင်းစုံပေးတာဆိုမိဘတွေက train တဲ့အခါကျတော့မိဘတွေလည်းကိုကလေးကိုဒီစာဖတ်ဝိုင်းလေးကိုပို့ပြီးကလေးတွေစီကမိဘတွေပြန်တင်ယူရတာရှိတယ်မိဘတွေကိုစာဖတ်ဝိုင်းကနေတည်တံ့ train နေရရှိတဲ့အခါကျတော့ပြောင်းလဲသွားတာတော့အများကြီးပဲလို့ထင်တယ်စာဖတ်ဝိုင်းမရှိခင်စာကြည့်ရိုက်မရှိခင်တုန်းကအနေအထားနဲ့လူတွေရဲ့အမြင်ကျပြန်လာတာကွာသွားတယ်လို့ထင်တယ်ဟိုဒီထားကြည့်မှာအဲ့လိုဂိမ်းကြီးကစားရတယ်အဲ့လိုမျိုးပေါ့စားကြည့်ကတော့စာဖတ်ဝိုင်းတက်ကလေးတွေလောက်ပါတဲ့အဲ့အရာတွေအားလုံးကိုငယ်ချင်းတွေကစားတယ်ငယ်ချင်းတွေအိုးငါလည်းတက်ဦးမှာအဲ့လိုမျိုးပါစာကြည့်တိုင်းမှာတက်ရတာပို့ပြီးတော့ညီတို့ပွားလာတယ်နောက်ပြီးတော့စာကြည့်စာအုပ်တွေကိုဖတ်ရတဲ့အတွက်လည်းပြောတယ်နောက်ပြီးစာဖတ်လဲဝါသနာပါလို့နောက်ပြီးတော့ဒီစာကြည့်တဲ့ကိုဖွင့်ပြီးတဲ့ကိုရီးယားတွေကိုလည်းကျေးဇူးတင်ဒီစာကြည့်တိုင်းမှာကျတော့ဒီဆက်ဆက်ဦးဆုံးတက်ကြတာဂိမ်းကြီးကစားရတာတို့စောက်ဖဝိုင်းတွေလောက်ရတာတို့အကြတွေပြရတာအကြောင်းမလို့ပြောတာအကြောင်းကတကယ်ချင်းတွေလည်းပြန်ပြောပြတော့ခါကျတော့အကြောင်းတကယ်ချင်းတွေပြန်ပြောတော့နောက်နေ့တက်ခွင့်ရှင်ငါတို့လက်တက်အောင်ငါတို့လက်တက် For library, this is academic library. And this is the detailed vision of the library, that is library circulation, and various community involvement plan, and the last thing is the distribution. And for the activities of the library circulation, there are book lending and communication, book purchasing, and fundraising. We have the activities like further development, education training, and sports and different contents. Also, youth development trainings. And for peace participation, we have peace and dream making class, and we have peace camps. Book lending. Yes. Communication, fundraising, compassion. And there is Hello, I am. 네, 안녕하세요. 저는 박상훈입니다. 저는 먼지입니다. I am Dr. Kim. My name is Wamo. I am Pubi. I am Suri Job. I am Angao. I'm Zeno. I'm Tinlin. I am Peace. I am Peace and Dream. I am Peace and Dream. Peace and Dream Maker. Peace and Dream Maker. This is Dreammaker. I am Peace and Dream Maker. I am peace and dream maker. 저는 평화와 희망을 만드는 사람입니다. I am Peace and Dream Maker. I'm Peace and Dream Maker.